奥涅路。ဇန်နဝါရီ၄ရက်မှာကြာရောက်မဲ့69နှစ်မြောက်လွတ်လပ်ရေးနေ့ကိုကြိုဆိုတဲ့အနေနဲ့ရန်ကုန်တက္ကသိုလ်မှာဇန်နဝါရီ၂ရက်နဲ့၃ရက်တွေမှာအာကစားပွဲတွေစာပေဟောပြောပွဲတွေကျင်းပပြီးကြိုဆိုနေပါတယ်။ပြည်သူ့ကိုလိုနီလက်အောက်ကလွတ်မြောက်ခဲ့တာ69နှစ်ချီပြီဖြစ်တဲ့မြန်မာနိုင်ငံဟာဒီမိုကရေစီလမ်းကြောင်းပေါ်ရှောက်နေပြီဖြစ်တာကြောင့်ကျောင်းသားလူငယ်တွေအနေနဲ့လည်းမိမိတို့သွားရှင်တဲ့ဘန်းနိုင်ကိုရောက်ဖို့လွတ်လပ်ရေးကိုနားလည်ထားဖို့လိုကြောင်းမဲဝိယီဦးကဆိုပါတယ်။ကျမတို့နိုင်ငံကိုပေါ့နော်နေတဲ့ကိုလိုနီလက်အောက်ကနေပြီးတော့လွတ်လပ်ရေးရအောင်ဆိုပြီးတော့အာဇာနည်ကိုဦးနဲ့တူပါခေါင်းဆောင်ကြီးတွေကဟိုစ조사ပေးခဲ့တယ်ဒီနိုင်ငံဟာတကယ်တကယ်အဲ့တော့အခုချိန်မှာဆိုဒီမိုကရေစီကိုတောင်းနေတာဖြစ်တယ်တောင်းနေတာဖြစ်တဲ့အတွက်ကြောင့်လွတ်လပ်ရေးတော့ရပြီးပြီကျမတို့လူချင်းနဲ့ပန်းနိုင်တခုတော့မရောက်သေးဘူးမရောက်သေးတာဖြစ်တဲ့အတွက်ကျမတို့ចောင်းသားတွေကအနာဂတ်ရဲ့ခေါင်းဆောင်တွေဖြစ်တဲ့အတွက်ကြောင့်ဒီလိုအာလုံးစုစုစည်းစည်းနဲ့လွတ်လပ်ရေးရဲ့တန်ဖိုးကိုနားလည်ပြီးတော့အာလုံးစုပေါင်းပြီးတော့ကိုစမ်းမြန်ဆန်းရှိတမျှ조사ပြီးတော့တိုင်းပြည်ရဲ့ပန်းနိုင်တခုရအောင်တောင်းရမယ့်အချိန်ကိုမြင်မိပါတယ်ရှင်။နေချက်လက်အောက်ကလွတ်မြောက်ခဲ့တဲ့လွတ်လပ်ရေးဟာလက်ရုံးရည်တစ်ခုတည်းနဲ့မဟုတ်ဘဲနိုင်ငံရေးနှလုံးရည်ပါပါဝင်တာကြောင့်စာဖတ်ရင်သိမှုမြင့်တယ်ဖို့လူကြောင်းဆိုလာသူကတော့စာရေးဆရာမမတ်တီတာစမ်းကြောင်းပါ။လွတ်လပ်ရေးဟာတိုင်းရင်းသားစီလုံးမှုကြောင့်ရရှိခဲ့တာမို့လွတ်လပ်ရေးကိုချုပ်မြင်ပြီးတူးကိုတူးချစ်ခင်စီလုံးကြဖို့တိုက်တွန်းခဲ့ပါတယ်။လူလည်းရေးဆိုတာကတော့တကယ်တမ်းပြောရကြည့်ဆိုလို့ရှိရင်တော့မပေါ်သင့်မဲပေါ်ခဲ့ရတာပေါ့နော်သူတို့ကနိုင်ငံကလာပြီးအုပ်ချုပ်ခဲ့တဲ့အတွက်ကြောင့်လို့ကျွန်တော်တို့ကတွန်းလှန်ခဲ့ရတဲ့အတွက်ကြောင့်လူလည်းရေးဖြစ်လာတယ်ဒါပေမဲ့ကိုယ့်ရဲ့လူလည်းရေးကြိုးပမ်းမှုတမိုင်းကိုတိတိကျကျခခနနပြန်ပြီးတုံးသက်တတ်မယ်ဆိုရင်သင်္ကန်းလာယူစရာတွေအများကြီးရှိတယ်ကျွန်တော်တို့ကနေထဲဗြိတိရှားရဲ့စစ်တပ်ကြီးကိုအနိုင်ယူတိုက်လိုက်ပြီးတော့လူလည်းရေးရခဲ့တာမျိုးမဟုတ်ဘူးပေါ့နော်အောင်ဆန်းအက်ဒလီစာချုပ်နူးအက်ဒလီစာချုပ်စသဖြင့်ပြည်တော်စုနေပေါ်ပေါက်လာတဲ့ပင်လုံစာချုပ်ပေါ့နော်ဒီလိုမျိုးသူ့တိုင်းရင်းသားတွေအချင်းချင်းကြားထဲမှာတွေးစည်းရဲ့စီလုံးညီညွတ်မှုကိုအခြေပြုပြီးတော့မှနှလုံးရင်နဲ့တိုက်ပြီးတော့နောက်ဆုံးမှရခဲ့တဲ့လွတ်လပ်ရေးပေါ့တော့ဒီတမိုင်းကိုတည်ခြင်းအပြင်ကျမတို့ကဟာလာကိုယ်နိုင်ငံရဲ့လွတ်လပ်ရေးအသက်ဝင်ဖို့ပဲဖြစ်ဖြစ်နိုင်ငံရဲ့အတွင်းရှိဖို့ပဲဖြစ်ဖြစ်ဟာလာလက်နဲ့အားကိုပြီးတော့ခုခံတိုက်ခိုက်အနိုင်ယူနိုင်ဖို့အာရုံစိုက်ကြမယ်အစားနှလုံးရည်ကိုပဲဦးစားပေးပြီးတယောက်ကိုတယောက်ချစ်ခင်ညီညွတ်နိုင်အောင်ကြိုးစားတာကပို့ပြီးတော့သဘာဝကျတယ်ကျမတို့နိုင်ငံရဲ့လွတ်လပ်ရေးတမိုင်းနဲ့လည်းကိုက်ညီတယ်လို့မြင်စေချင်တာပါရန်ကုန်တက္ကသိုလ်ရဲ့နှစ်ရက်တာလွတ်လပ်ရေးအကြိုဂုဏ်ပြုတဲ့အစီအစဉ်မှာတော့တာတိုပြည်ပွဲအာလူကောင်သကောရဲ့ပြည်ပွဲစတာတွေပြင်စာပေဟောပြောပွဲကိုပါထည့်သွင်းခဲ့တာပါစာပေဟောပြောပွဲမှာတော့စာအိပ်ဆရာမမတိတာစန်းချောင်းကဟောပြောခဲ့ပါတယ်ရန်ကုန်တက္ကသိုလ်မှာနှစ်စဉ်နှစ်တိုင်းလွတ်လပ်ရေးနေ့အတွက်အာကစားပြိုင်ပွဲတွေပြုလုပ်ပေးလေရှိပြီးဒီနေ့မှာတော့ကျောင်းသားများတက်မကနဲ့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ကြောင်းနဲ့စုချင်းမြင့်မှုတွေပါပါဝင်ကြောင်းရန်ကုန်တက္ကသိုလ်အာကစားနဲ့ကာယပညာဌာနနီးပြဦးကျော်ကျော်လင်းကဆိုပါတယ်အာကစားကြောင့်ကာယညာနာဇိုက်တာအားတွေတိုးတက်လာမှာဖြစ်တဲ့အပြင်လူငယ်တွေကိုအသင်းဖွဲ့အနေနဲ့ဆောင်ရွက်တက်ဖို့လေ့ကျင့်ပေးနေပါတယ်။အဲကျွန်တော်တို့အားကစားလို့ကကလေးရဲ့ကာယညာနာဇာတ်ရိုက်အကုန်လုံးမြင့်တင်ပြီးတော့နော်ကလေးအားသာသမားအချင်းချင်းအကြောင်းသားအကြောင်းသူအချင်းချင်းပူးပေါင်းဆောင်ရွက်တက်အောင်လေကျွန်တော်တို့စီမံလုပ်ပေးထားပါမယ်။ဒါမှကလေးရဲ့စီယုံညီညွတ်မယ်။ကလေးစီယုံညီညွတ်မယ်။အားသာကစားရဲ့အတွက်ကျမချန့်ခံမယ်။ငယ်ရင်မြင့်ပါမယ်။အကြောင်းသားအကြောင်းသူတွေပေါ်ထွက်လာမယ်ဖြစ်အောင်လို့ကျွန်တော်တို့ကစီစဉ်ကလေးကိုတင်ကြပြကြပေးတယ်။